ကိုလုံးဒီကာမမောင်ရဘော်ရာတို့မှာထိုင်းနိုင်ငံကိုအလဲကြီးသွားဖို့စိတ်ကူးထားမျိုးရှိလားဒါဆိုရင်တော့ဘော်ရာတို့မသိသေးရဲ့ထိုင်းနိုင်ငံထူးခြားတဲ့ဥပဒေတစ်ခုကြောင့်ပြောပြမယ်ဗျာအာရှရဲ့အပူပိုင်းဒေသဆိုတော့ထိုင်းနိုင်ငံကတစ်နှစ်လုံးစိုးထိုင်းစများတယ်ပြီးတော့ပူအိုက်တဲ့ရာသီဥတုမျိုးရှိတယ်ဗျာအရန်ပူလုံးလို့ဆိုပြီးတော့အင်ကြီးလေးချွတ်လေလေးတစ်ဖြူးဖြူးနဲ့စိုက်ကယ်စီးရာတို့ကားမောင်းတာတို့လုပ်မယ်ဆိုရင်တော့တော်တော်မိုက်လောက်တယ်နော်ဒါပေမဲ့သတိထားပါအင်ကြီးချူပြီးတော့စိုက်ကယ်တို့ကားတို့မောင်းမယ်ဆိုရင်တော့ထိုင်းရဲတပ်ဖွဲ့ရဲ့ဖမ်းဆီးအရေးယူတာကိုခံရလိမ့်မယ်ဗျဒါနဲ့ပတ်သက်ပြီးမကြသေးခင်ကပဲထူးဆန်းတဲ့ဖြစ်ရပ်တစ်ခုဖြစ်သွားသေးတယ်2024ခုနှစ်ဒီဇင်ဘာလတုန်းကထိုင်းနိုင်ငံပတ္တရားမြို့မှာအသက်34နှစ်အရွယ်ရှိတဲ့ဗြိတိန်နိုင်ငံသားတစ်ယောက်သူကအင်ကြီးမပါစိုက်ကယ်အုပ်ထုပ်မဆောင်မဲနဲ့စိုက်ကယ်စီးခဲ့ရတယ်အဲ့ဒါကိုရဲကတားပြီးဒဏ်ရိုက်တော့သူကပူပေါင်းဆောင်ရွက်ဖို့လည်းညှင်းဆန်တယ်ပိုပြီးဆိုတော့အဲ့ဒဏ်ကြီးပြတ်ပိုင်းကိုဝါးစားပြခဲ့ရတယ်ဗျာအဲ့တော့ရဲတွေကသူ့အမှုအများကြီးနဲ့ဖမ်းလိုက်တာပေါ့ထိုင်းနိုင်ငံရဲ့ရာဇသက်ကြီးဥပဒေပုံမှန်388မှာအများပြည်သူရှေ့မှာမိမိရဲ့ခန္ဓာကိုယ်ဗလာခြင်းပြသတာတို့အချက်တကွဲဖြစ်စေမဲ့အပြစ်မှုတွေလုပ်တာတို့အဲ့ဒါတွေကပြစ်မှုမြောက်တယ်ဆိုပြီးတော့ပြောထားတာဗျအမြင့်ဆုံးတန်ငွေကတော့ဘတ်900ထိအောင်အဲ့တော့ထိုင်းနိုင်ငံကိုအလဲပတ်သွားရင်ရာသီဥတုပူပေမဲ့အင်ကြီးလေးတော့ဝတ်ထားကြဖို့လိုလိမ့်မယ်နော်ပြီးကဲဝါရင်ပြဿနာတက်မယ်စင်ကာပူမှာပြီးကဲဝါရင်အဖမ်းခံရနိုင်တယ်ဆိုတာပုံမြင်မဟုတ်ဘူးနော်တကယ်အဖြစ်ပြပါဘာလို့ဒီလောက်တောင်ပြင်းထန်ရတာလဲ1990ခုနှစ်မှာ MRT ရထားတွေခဏခဏရပ်တန့်ပြီးတော့ခီးစဉ်တွေတောင်းလေးခဲ့ရတယ်တဲ့အဲ့ဒါကမီးပြတ်တာတို့စက်ပစ္စည်းချို့ယွင်းတာတို့ကြောင့်မဟုတ်ဘဲနဲ့စီးမဲ့ကမ်းမဲ့နဲ့ကတ်ထားတဲ့ပြီးကဲရရထားတကားတွေမှာတွားညက်နေလို့တဲ့ဗျပြီးတော့လူတချို့ရဲ့စီးကမ်းမဲ့ရှောက်ပြီးဖြစ်တာတွေကြောင့်မလို့အများပြည်သူပိုင်းနေရာတွေလည်းပို့ပြီးတော့ညစ်ပတ်လာတယ်အဲ့လိုနဲ့ပဲတစ်နှစ်ကိုတန်ရှင်းရေးစရိတ်ကြီးပဲဒေါ်လာ3သိန်းခွဲကျော်လောက်ကုန်လာတော့အစိုးရကပီကဲနဲ့ပတ်သက်ပြီးတော့ကြေညာချက်တွေလည်းထုတ်ပြန်ရတော့တာပဲအဲ့လိုနဲ့ပဲ1992ခုနှစ်ကနေစပြီးတော့ပီကဲတင်သွင်းတာတို့ရောင်းချတာနဲ့ထုတ်လုပ်တာတွေအကုန်လုံးတားမြစ်ခဲ့တာဗျဥပဒေကတော်တော်လေးတော့ပြင်းထန်တယ်ပီကဲရောင်းရင်စင်ကာပူဒေါ်လာ2000ခိုးသွင်းရင်ဒေါ်လာ1000ဒါမှမဟုတ်ထောင်ဒဏ်တစ်နှစ်အထိပါချမှတ်ခံရနိုင်တယ်ဒီဥပဒေကြောင့်ပဲတရက်ကိုပီကဲအမှုပေါင်း900ကျော်တောင်ရှိရနေပြီးတော့တစ်နှစ်အတွင်းတရက်ကို2မှုအထိကိုတိတိတသာရောကျသွားတယ်တဲ့ဒီလိုဥပဒေတွေရှိနေလို့လဲစင်ကာပူနိုင်ငံကတန်ရှင်းတိုက်ရက်နေတာပေါ့ဗျာ2004ခုနှစ်မှာတော့ကတွင်ကျမ်းမာရေးပီကဲ dental gum တွေကိုစေးစာပိုင်းဝယ်ယူလို့ရတယ်ဆိုပြီးတော့ဥပဒေကိုနည်းနည်းလေးဖြေလျှော့ပေးလိုက်တယ်ဗျဝါနေရင်အရေးယူခံရမယ်ဂျပန်နိုင်ငံမှာလည်းထူးခြားတဲ့ Medical Law ဆိုတဲ့ဥပဒေတစ်ခုရှိရဗျအဲ့ဥပဒေက2008ခုနှစ်မှာစခဲ့တာအသက်40ကနေ84နှစ်ကြားဝန်ထမ်းတွေကိုအဓိကတားဂက်ထားတာပေါ့ဗျာနေ့စဉ်ကျန်းမာရေးစစ်ဆေးမှုတွေမှာမျိုးသားဆိုရင်ခါးအတိုင်းတာ85စင်တီမီတာအမျိုးသမီးဆိုရင်90စင်တီမီတာထက်မကျော်ရအောင်ကျော်နေရင်တော့3လအတွင်းကိုဝိတ်ချဖို့အချိန်ပေးတယ်အဲ့လိုဝိတ်ချလို့မှမကြသွားခင်တော့ပညာပေးသင်တန်းတွေတက်ရတယ်ဗျထူးခြားတာတော့ဝန်ထမ်းဘက်ကဘာတန်ငွေမှပေးစရာမလိုဝန်ထမ်းတွေရဲ့ကိုယ်လေးချင်းကိုမထိန်ပေးနိုင်တဲ့ကုမ္ပဏီဒါမှမဟုတ်အလုပ်ရှင်ကတော့တန်ရိုက်ခံရတယ်တက်ကြီးရွယ်ကိုကျန်းမာရေးရန်ပုံငွေအတွက်ပေးရမယ့်ငွေရဲ့10%တီကိုတိုးပြီးတော့ဒဏ်ကြီးဆောင်ရတာဗျအဲ့တော့ကုမ္ပဏီတွေကဝန်ထမ်းတွေတက်မတက်ရက်အလုပ်လုပ်နိုင်တဲ့ဇပွဲတွေထားပေးတာတို့ဂျင်းမန်မာကြီးသွင်းပေးတာတို့ကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေထားပေးထားတာတို့အားကစားပွဲတွေမကြကျင်းပပေးတာတို့အဲ့ဒါမျိုးလေးတွေပို့လုပ်လာတာပေါ့ဗျာနှင်းလုံးနဲ့ပြစ်ပေါက်တန်းပစော်ရအမေရိကန်နိုင်ငံကန်ဆတ်ပြည်နယ်တိုပီကာဆိုတဲ့မြို့လေးမှာစောင်းရည်ရောက်ရင်နှင်းကိုဘောလုံးလိုလုပ်ပြီးတော့တယောက်နဲ့တယောက်ပြစ်ပေါက်တန်းစော်ကြတယ် snowball fight လုပ်တာကတရားဥပဒေအရတရားမဝင်ဖြစ်ခဲ့ဘူးတဲ့ snowball fight ဆိုတာကစောင်းရည်ရောက်တဲ့ဒီကဘာလုံးဝလူတွေစော်ကြတယ်လို့ပဲဘာဆိုဘာမှလည်းအပြစ်မြင်စရာမရှိပဲနဲ့အရန်ပျော်ဖို့ကောင်းတဲ့ကစားနည်းတစ်ခုပဲလေကဲဒါဆိုဒီလိုကစားနည်းကိုဘာလို့ခွင့်မပြုခဲ့တာလဲsnowball ဆိုတာကနှင်းပြော့လေးတွေမဟုတ်ဘဲနဲ့တခါတလေကျရင် snowball ထဲမှာခဲနေတဲ့ရေခဲတုံးတွေတို့ကြောက်တုံးသေးလေးတွေတို့ပါနေတတ်လို့အားပြင်းနဲ့ပြစ်ပေါက်လိုက်ရင်ကားမှန်ကွဲရတဲ့အပြင်လူတွေကိုပါထိခိုက်ဒဏ်ရာရစေနိုင်တယ်တဲ့အဲ့ဒါကြောင့်ပဲဒီဦးတွေက snowball ကိုအနေရဖြစ်စေနိုင်တဲ့တခြားပစ္စည်းတွေနဲ့ဒဏ်လူသတ်မှတ်ထားခဲ့တာပေါ့ဒါကိုအမေရိကန်နိုင်ငံရဲ့အထူးဆန်းဆုံးဥပဒေတွေကတခုတော့ပြောကြတယ်တချို့လူတွေကလည်းဟာသားလုပ်ပြီးတော့တိုပီကာမျိုးကတော့ကွာကလေး snowball ပြစ်ဒဏ်စော့ရင်တော့မှအရေးယူခံရနိုင်ပါလားပေါ့နောက်ဆုံးမှာတော့မျိုးနယ်အုပ်ချုပ်ရေးအဖွဲ့ကနေပြီးတော့ဒီဥပဒေကခင်မီမနေတော့ဘူးလို့ဆုံးဖြတ်ခဲ့ကြပြီးတော့2019မှာတော့ဒီဥပဒေကိုတရားဝင်ဖျက်သိမ်းခဲ့ပါတယ်တဲ့ပူးလေးတွေကိုအထီးကျန်အောင်မထားရ
ဆွစ်ဇာလန်နိုင်ငံမှာဂီနီပစ်လို့ခေါ်တဲ့ပူးလေးတွေနဲ့ပတ်သက်ပြီးတော့ထူးခြားတဲ့ဥပဒေတစ်ခုရှိတယ်။2008ခုနှစ်မှာထုတ်ပြန်လိုက်တဲ့တရိတ်ဆန်ကာကွယ်ရေးဥပဒေပုံမှန်73မှာပူးလေးတွေကအုပ်စုလိုက်နေတတ်တဲ့သတ္တဝါတွေဖြစ်လို့အနည်းဆုံး2ကောင်တွဲမွေးရမယ်ဆိုပြီးတော့သတ်မှတ်ပေးထားရဗျ။ဒီဥပဒေထဲမှာရွှေငါးယုံကြက်တူရွေးနဲ့ရှင်လေးတွေလည်းပါတကောင်နဲ့တီးတန့်ထားတာအုပ်စုလိုက်နေတဲ့တရိတ်ဆန်လေးတွေပေါ်ရက်ဆက်တာလို့သူတို့ကသတ်မှတ်ထားတာဗျ။တကယ်လို့များပူးလေး2ကောင်နဲ့တကောင်သာတည်သွားခဲ့ရင်တော့ဗန်နဲ့ဂီနီပစ်လို့ခေါ်တဲ့ပူးငှားဝန်ဆောင်မှုလည်းရှိတယ်။ကျန်ခဲ့တဲ့ပူးလေးအတိမကျန်အောင်ခဏတာတငယ်ချင်းငှားပေးတဲ့ service ပေါ့ဗျာ။ဒီဥပဒေကိုမလိုက်နိုင်ရင်အာဏာပိုင်တွေကတတိပေးတာတို့ Swiss franc ရာခိုင်နှန်းကနေထောင်ကနန်းအထိဒဏ်ရိုက်တာတွေပါလုပ်တယ်ဗျ။ဆွစ်ဇာလန်မှာတော့တရိတ်ဆန်အခွင့်အရေးကတော်တော်အရေးကြီးတယ်။ဘယ်လောက်တောင်အရေးကြီးလဲဆိုရင်အိမ်နီးနားချင်းနေရာတော်မှာစောင့်ကြည့်ပြီးတိုင်ကြားလို့ရတယ်ဗျ။ ဆာမွန်ငါးကိုရှောက်မကန်ရဘူး Handling salmon in suspicious circumstances အဲ့တော့ခိုးကြောင်ခိုးဝမ်းနဲ့ဆယ်မုံငါ့ကိုတွားကင်မယ်ပြီးရင်ထောင်ကြမယ်အဲ့လိုကြီးလား1986ခုနှစ် UK နိုင်ငံမှာဆယ်မုံငါးရင်းနဲ့ပတ်သက်ပြီးတော့ထူးဆန်းတဲ့ဥပဒေတစ်ခုကိုကြေညာလိုက်တယ်တဲ့ဆယ်မုံငါးအဥပဒေပုံမှန်32မှာဘာပြောထားလဲဆိုတော့တန်တရားဖြစ်เสียဒါမှမဟုတ်ခိုးကြောင်ခိုးဝမ်းနဲ့ငါ့ကိုကင်ထားရင်ဖမ်းခံနိုင်တယ်တကယ်ကိုယ်စီရောက်လာတဲ့ဆယ်မုံငါးတရားမဝင်ဖမ်းဆီးထားတဲ့ငါအဲ့ဒါကိုသိရသားနဲ့ဝယ်မယ်ရောင်းမယ်ဆိုရင်အရေးယူခံမယ်လို့ပြောတာဗျတရားမဝင်ဖမ်းဆီးထားတာတွေကိုတားကျင်လို့တယ်ဗျပြစ်ဒဏ်တွေကတော့ကျန်းတယ်ထောင်ဒဏ်2နှစ်ငွေဒဏ်လည်းအကန့်အသတ်မရှိငါ့ကိုတည်လာတဲ့ဆက်လီတွေရောကားတွေပါအကုန်သိမ်းမယ်ဒီလောက်တောင်တင်းကျပ်ထားပေမဲ့ငါခိုးဖမ်းတာတွေကတော့ရှိနေတော့မယ်2009ခုနှစ်မှာဥပဒေကိုနည်းနည်းလေးထပ်ပြင်လိုက်ကြတယ်ဆယ်မွန်လို့ပဲသတ်မှတ်ထားတာကနေပြီးတော့ငရှင်းနဲ့ရေချိုငါးအားလုံးနှီးပါးကိုပါအဲ့ဥပဒေနဲ့ထည့်လိုက်ကြတယ်ပြင်ပြားတွေမတည်ရလန်ဒန်မြို့ရဲ့လူသွားလမ်းတွေပေါ်မှာတစ်သားပြားတွေကိုဒီတိုင်းတည်သွားလို့တော့မရဘူးဗျနှစ်ပေါင်း180ကျော်ရှိပြီဖြစ်တဲ့ဥပဒေတစ်ခုရှိနေတယ်ဘယ်ကနေစရလဲဆိုတော့ဝီတိုရီယာခေတ်လောက်ကလန်ဒန်မြို့ရဲ့လမ်းမတွေကကျင်းတယ်လူထူထပ်တယ်ပစ္စည်းအကြီးကြီးတွေတည်တဲ့အခါလမ်းတွေပိတ်ဆို့ပြီးတော့ထိခိုက်ဒဏ်ရာရတာတွေခဏခဏဖြစ်ခဲ့တဲ့အဲ့ဒါအကြောင်းပဲ1839ခုနှစ်မှာမြို့ပြရဲတပ်ဖွဲ့အဥပဒေအပိုက်54ကိုကြေညာလိုက်တယ်။ဒူသွားလမ်းပေါ်မှာတက်သားပြားတွေလှေကားတွေစီပိုင်းတွေနဲ့ဘိန်းတွေကိုတည်လို့မရတော့ဘူးဆိုပြီးတော့လန်ဒန်မြို့ရဲ့နေရာတော်တော်များများမှာလည်းအကျုံးဝင်သွားတယ်။တကယ်လို့ဖောက်ဖျက်နေတာကိုမိရင်ဒဏ်ငွေ40 shillings လက်ရှိခေတ်အရဆိုရင်ပေါင်900ဒါမှမဟုတ်ရင်အဲ့နေရာမှာအဖမ်းခံရနိုင်တယ်။ဒါပေမဲ့ကားပေါ်ကနေအိမ်ထဲကိုတည်တာမျိုးလမ်းကိုပဲခဏဖြတ်ကူးတာမျိုးဆိုရင်တော့ရတယ်ဗျ။ဒီနေ့ခေတ်မှာတော့ရဲတွေကဒီကိစ္စနဲ့ပတ်သက်ပြီးလိုက်တော့မဖမ်းနေတော့ပေမဲ့ဥတွေကတော့အသက်ဝင်နေတော့မယ်တဲ့တေဆုံးပြီးတဲ့သူနဲ့လက်ထပ်လို့ရတယ်ပြင်သစ်နိုင်ငံမှာတေဆုံးပြီးသားသူနဲ့တရားဝင်လက်ထပ်လို့ရတယ်တဲ့1959ခုနှစ်ဒီဇင်ဘာ2ရက်နေ့တုန်းကပြင်သစ်နိုင်ငံ Free Jazz မြို့မှာဆယ်ကားသာကျိုးတဲ့ဖြစ်ရပ်တစ်ခုရှိခဲ့ဘူးတဲ့လူပေါင်း400ကျော်လောက်တောင်အသက်ဆုံးရှုံးခဲ့ရတဲ့ဒီဥပဒေက Irene Jodel လို့ခေါ်တဲ့အမျိုးသမီးကတေဆုံးသွားတဲ့ခင်ပွန်းလောင်းနဲ့လက်ထပ်ခွင့်ပေးဖို့ပြင်သစ်သမ္မတကိုတောင်းဆိုခဲ့ရနေပြီးတော့စခဲ့တာဥပဒေပုံမှန်181မှာတေဆုံးမိသားသူနဲ့လက်ထပ်မယ်ဆိုရင်သမ္မတရဲ့ခွင့်ပြုမိန့်ကွန်လွန်သူမိသားစုရဲ့သဘောတူညီမှုနဲ့မဆုံးခင်မှာလက်ထပ်ဖို့လုပ်နေတဲ့စာရွက်စာတမ်းတွေကိုပြနိုင်ရမယ်လူတိုင်းရောလက်ထပ်ခွင့်မပေးဘူးပေါ့ဗျာ၄ယောက်မှာ1ယောက်ကတော့အမြဲပယ်ချခံရတယ်တဲ့လက်ထပ်ခွင့်ရပြီဆိုရင်လည်းအိမ်အောင်ဘက်ရဲ့မိသားစုနဲ့တရားဝင်အမျိုးတွေဖြစ်သွားမယ်ပိုင်ဆိုင်မှုတွေကိုတော့စက္ကန့်ပိုင်ခွင့်မရှိပါဘူးတဲ့အဲ့တော့တကယ်မချစ်ဘဲနဲ့စီးစိမ်တွေလိုချင်လို့လက်ထပ်လာမှာတွေကိုလည်းတားပြီးသားဖြစ်အောင်လို့တော့ဥပဒေကလှုပ်ထားတာပေါ့ချစ်ချင်းမြတ်တာကိုအတိမတ်ပြုဝေးထားတဲ့အရန်လူသားဆန်တဲ့ဥပဒေတစ်ခုပဲပေါ့ဗျာကြက်တွေလမ်းဖြတ်မကူရအမေရိကန်နိုင်ငံဂျော်ဂျီယာပြည်နယ်ကွစ်မန်ဆိုတဲ့မြို့လေးရဲ့စီပင်ဥပဒေပုံမှန်8မှာကြက်ဘဲငန်းစတဲ့အိမ်မွေးငှက်တွေကိုလမ်းပေါ်မှာလွတ်တာတို့ကြောင်းတာတို့ဟာတရားမဝင်ပါဘူးတဲ့ဘာလို့ထူးဆန်းတဲ့ဒီလိုဥပဒေမျိုးကရှိနေရတာလဲတကယ်တော့ဒီဥပဒေကလွန်ခဲ့တဲ့နှစ်ပေါင်းများစွာတည်းကရှိနေခဲ့တာဒါကကြက်တွေဘဲတွေကိုမုန်းနေလို့လားဆိုတော့လည်းမဟုတ်ပါဘူး1900ပြည့်နှစ်ဝန်းကျင်လောက်ကအမေရိကန်တောင်ပိုင်းမြို့တွေမှာအိမ်တိုင်းလူတို့ကကြက်တွေဘဲတွေမွေးကြတယ်ဗျအဲ့ဒီခါမှာလူတွေကကြက်တွေကိုစီးကမ်းမဲ့လှုပ်ဖေးထားကြတော့သူများခြံထဲဝင်ပြီးတော့အပင်တွေဖြတ်တာတို့လမ်းပေါ်မှာအငြိကြီးစွန့်တာတို့ရှိလာတယ်ဗျအဲ့တော့အိမ်ကြီးချင်းချင်းတွေလည်းရန်နေဖြစ်ကြတာပေါ့ဗျာမျိုးသူမျိုးသားတွေအေးအေးချမ်းချမ်းနေနိုင်အောင်မျိုးတန်ရှင်းအောင်လို့ဆိုပြီးတော့ဒီဥပဒေကိုပြဋ္ဌာန်းလိုက်ရတာပါတဲ့ဒီဥပဒေကမထင်မရှားရှိခဲ့ပေမဲ့
အင်တာနက်စာမျက်နှာတွေပေါ်မှာစပြီးပေါ်လာချိန်မှာတော့နာမည်ကြီးဟာသားတစ်ခုလိုဖြစ်သွားတာပေါ့ဗျာ Mandel Floss နဲ့ Reader's Digest တို့လိုမဂ္ဂဇင်းတွေမှာပါခဲ့တော့ကြက်တွေလမ်းဖြတ်ကူးခွင့်မရှိတဲ့မြို့ဆိုပြီးတော့ကဘာကျော်သွားသေးတယ်တဲ့ကဲဒီဗီဒီယိုလေးကိုကြိုက်တယ်သဘောကျတယ်နောက်လဲဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေအဖြစ်ပြက်လေးတွေကိုနားထောင်ခြင်းနဲ့ဆိုရင် channel လေးကို subscribe ခလုတ်လေးနှိပ်ရင်းနဲ့ like လေးပါပေးသွားပါဦး channel လေးအကြောင်းကိုလည်းပေါ်တာတို့ရဲ့ပေါ်တာတွေကိုပါလက်တို့ပေးကြပါဦးကဲပြန်တွေ့ကြမယ်ဗျာ